ားသောအဖြစ် driver တယောက်ရဲ့အမျိုးသမီးရုပ်ရှင်မင်းသားတွေရဲ့အမျိုးသမီးတွေနောက်ပြီးတော့ရုပ်ရှင်အနုပညာရှင်တွေရဲ့ချစ်သူတွေဟာဆိုလို့ရှိရင်တော့မဂ္ဂနာပြောတဲ့နားလည်မှုယုံကြည်မှုတွေကိုအများကြီးမွေးမြူနေရတဲ့ဆိုတဲ့အပိုင်းတွေတွေ့မြင်ရပါတယ်။အမအနေနဲ့မွေးမြူခဲ့ရတဲ့အပိုင်းတွေရှိလားခင်ဗျ။အမဘသူကိုမှအမအာမမခံဘူးလက်ခမောင်းလည်းမခတ်ဘူးအမပြောတာလူဘဝမှာလူဆိုတော့မားဆိုတော့ရှိမှာပဲလေကိုကလက်ခမောင်းကြီးခတ်ပြီးတော့ငါယောက်ျားရတယ်လို့ကောင်းမာတယ်ဖာညာအမမပြောဘူးဒါပေမဲ့အမကဘလို့ဖြစ်လာလဲဆိုတော့ခုနပြောသလိုပေါ့နော်အမအလုံးစပြီးတော့လှုပ်တဲ့အချိန်မှာအမဝင်းငွေရှိလာတဲ့အချိန်မှာအမတို့နှစ်ယောက်အိမ်တော်ဦးဘဝတုန်းကနှစ်ယောက်တူတူရုန်းကန်ခဲ့ရတဲ့အချိန်ရတုန်းကသူကိုပိတ်ဆက်ခဲ့တဲ့ဟာတွေပေါ့နော်ပြန်မြင်တယ်ပြန်မြင်ပြီးတော့သူကိုငဲ့ပြီးတော့တငယ်ချင်းနေနဲ့အပြင်းမထွက်ဘူးအဲ့ဒါမျိုးတွေပေါ့နော်ပြန်မြင်တော့အမအိမ်တော်ဟိုအလုတ်ဆရတဲ့အချိန်မှာဝင်ငွေလည်းရှိလည်းရှိလာတော့အမဝင်းတော့ဒုက္ခမပေးတော့ဘူးဒီကိစ္စမိသားစုမှာဖြစ်သမျှကိစ္စအဝဝဘူးပေါ့နော်သူတဖြည်းဖြည်းနဲ့နာမည်ကြီးလာတယ်သူတဖြည်းဖြည်းနဲ့အောင်မြင်လာတယ်သူ့ဝင်ငွေသူ့ထွက်ငွေကိုသူ့ရဲ့ဝင်ထွက်ငွေစီငွေဝင်ငွေစရာသူ့လက်ထဲမှာပဲရှိတယ်အဲ့တော့အမရဲ့စေတနာကဘာလဲဆိုတော့သူကလည်းတဖြည်းဖြည်းနဲ့နာမည်ကြီးလာတော့သူ့စီမှာတပည့်တပန်းတွေများလာတယ်သူအကုန်ကြခံရတဲ့ကိစ္စတွေများလာတယ်အဲ့ဒီအတွက်ကြောင့်မို့လို့အမကထပ်ပြီးတော့သူ့ကိုဒုက္ခပေးလိုက်လို့ရှိရင်သူလူကတိုင်ရတဲ့နေရာသူကူညီဆောင်မရမယ့်နေရာသူကြိရှုရမယ့်လူတွေစီမှာယော့သွားမှာအမဆိုးတယ်ဟုတ်ဟောပါတော့အဲ့ဒီလက်ရှိချိန်မှာဆိုလို့ရှိရင်လည်းဒီအပြင်မှာ Facebook မှာပဲဖြစ်ဖြစ်ရင်ဖွင့်လို့ရတဲ့စာမျက်နှာတွေထံမှာလူငယ်တွေကနေပြီးတော့သူရဲ့အခြေရေးတွေသူရဲ့အိမ်တောင်ရေးတွေအဲ့ဒီຢာရင်းနဲ့ပတ်သက်ပြီးတော့အမြဲတမ်းဟိုခံစားချက်တွေကိုပို့ပို့လင်းလင်းရင်ဖွင့်လာရဲဆိုတဲ့အပိုင်းနေရှိပါတယ်ခင်ဗျခေစကားနဲ့ပြောရလို့ရှိလို့ရှိရင်တော့အပြင်မှာဖောက်ပြန်နေတဲ့ယောက်ျားတွေရဲ့ဒဏ်ကိုခံနေရတဲ့နံပါတ်1မရည်ကြီးတွေအများကြီးပဲအဲ့တော့ဒီလိုလူမျိုးတွေဘလို့စိတ်ထားတတ်ရမလဲစိတ်ကိုထားတတ်အောင်အမသူတို့ကိုအားပေးတယ်အမအမြဲတမ်းပြောဘူးတယ်အမတို့ကဘလို့နေရာမှာရောက်သွားလဲဆိုတော့နံပါတ်1ဒီဆိုတာပွဲတက်ဝစ်စုံနေပေါ့ပွဲတက်ဝစ်စုံဆိုတာမျိုးကနေရာတကာမှာထုတ်ဝေးရတာမဟုတ်ဘူးလေဘီရိုတွေကပွဲဘီရိုတွေမှာပွဲတက်ဝစ်စုံနေရှိမယ်ထသွားထလာဝေးရတဲ့ဝစ်စုံနေရှိမယ်ညအိမ်ဝေးရတဲ့ဝစ်စုံနေရှိမယ်အမားတို့လိုလူမျိုးတွေနေရတဲ့နေရာကပွဲတက်ဝစ်စုံဂုံရှိတယ်စင်တန်းရှိတယ်နေရာတကာမှာထုတ်ပြီးတော့ဝစ်เสียမလို့အဲ့တော့တခါတလေမှာအချို့လေးတွေကိုထာတော်ထလာဝစ်စုံလေးတွေနဲ့ဝင်းမိတာရှိမယ်ညအိဝစ်စုံလေးတွေနေနဲ့ဝင်းမိတာရှိမယ်ဒါပေမဲ့ဒါတွေဟာထာတော်ထလာထာတော်ထလာနဲ့ညအိဝစ်စုံလေးကြီးပဲပွက်တဲ့ဝစ်စုံကိုတော့တကယ်ပွဲလန်းသဖြင့်ရှိမှဂုံတရေရှိတဲ့နေရာကြတော့မှလူတွေကထုတ်ပြီးဝစ်ကြတာလေအဲ့လိုမျိုးလေးတွေပေါ့နောက်ပြီးတော့အမခုနကပြောသလိုအမေဖြစ်သွားပြီဘသူ့အတွက်လိုလိုမလိုလိုသားသမီးတွေအတွက်အမေဟာမရှိမဖြစ်ပဲနောက်တစ်ခုအမ Facebook ကိုအမနောက်ဆုံးပိတ်လိုက်ရတဲ့ဆိုတဲ့အချိန်မှာကျွန်တော်လည်းဖတ်ဖြစ်လိုက်တယ်ခင်ဗျဒီချက်ချောက်တောင်ပန်နဲ့အဲ့လိုမျိုးကိစ္စတွေပေါ့နော်အဲ့ဒီအပိုင်းလေးတွေကလည်းဟိုဘူးတုဒရစီရပါဘောနော်အားလေးတစ်ချက်လောက်ဝင်းမြပေးပါဆရာ့ရဲ့အမပြောပြမယ်အမတို့မြန်မာလူမျိုးဆိုတာရှေးယိုးဆွဲလန်းသိပ်ကြီးတဲ့လူမျိုးเนาะနောက်ပြီးတော့အိမ်မှာခင်းချက်တယ်ခင်းချက်လို့ရှိရင်ကဲပုံမှန်လေးလေးပဲပြောကြတာပေါ့เนาะကြက်ချီတောင်နဲ့ကြက်ချီတောင်နဲ့ကြက်ချီတောင်နဲ့အမရေးခဲ့တဲ့ကိစ္စပေါ့အဲ့ဒါဆိုလို့ရှိရင်အသားကောင်းတဲ့နေရာလေးတွေကိုအိမ်ကယောက်ျားတွေအတွက်ဖယ်တယ်အဖိုးရှိမယ်အဖေရှိမယ်ယောက်ျားရှိမယ်ယောက်ျားတွေအတွက်ဖယ်တယ်ဒါမိခင်စိတ်မိန်းမတွေရဲ့စိတ်မြမအမျိုးသမီးတွေရဲ့စိတ်သားဟိုတခင်လင်းဟိုဖယားเนาะဖယ်တယ်ပြီးတော့မှကြံတဲ့ခေါင်းတွေအမီးတွေခြေတောက်တွေဘာတွေညတွေကိုအိမ်သားတွေစားကြတယ်အဲ့ဒီအချိန်မှာငငယ်တော့ကဆိုလို့ရှိရင်အမတို့ကြက်ချီတော့ကြိုက်တယ်ကြက်ချီတော့ကြိုက်လိုက်ပြီဆိုလို့ရှိရင်အဖေါ်ကဘာပြောလဲဆိုရင်တမီးကြက်ချီတော့ကိုကြိုက်လို့ရှိရင်ခြေသလုံးယိုးနှောက်လိုက်ပဲကြိုက်နော်ဟိုလက်ဒီလက်တွေနှာထိမကြိုက်ရဘူးနော်အဲ့လိုကြိုက်လို့ရှိလို့ရှိရင်ကြီးလာလို့ရှိရင်စီးပွားရှာလို့ရှိရင်ကြက်တွေလိုပဲရက်ပြီးတော့ရှာရတယ်ဒါဟာအမစိတ်ထင်ပေါ့နော်အဖိုးတွေအဖွားတွေနဲ့ဟိုလက်ပေါ်နေနေတဲ့လူတွေဆိုလို့ရှိရင်တော့နားလေတယ်ဒီတတ်မှတ်ချက်ကလေးကိုပေါ့နော်နောက်ပြီးတော့ဝင်းနိုးနိုးရဲ့ဖက်ကလည်းအရန်ရှေးယိုးဆွဲကြည့်ပြီးတိတ်မြမာဆန်တဲ့ဒီလူကြီးတွေပေါ့နော်အဲ့တော့နားလဲတယ်သူကနားလဲတယ်အမပြောတာရှင်းရှင်းနေပဲတူသလားယူသွားပါအသုံးတဲ့သလားသုံးဆွဲပါโอเคကြက်ရဲလို့ရတယ်ဝေဖန်လို့ရတယ်ဒါပေမဲ့သူတစ်ပါးထိခိုက်ရအောင်တော့မလောင်ပြောင်နဲ့ပေါ့ဟုတ်တယ်မလားဘယ်လောက်ထိဖြစ်လာလဲဆိုတော့
အာဥဝင်းထွန်းဟာရန်ကိုတနာစရာကောင်းတဲ့လူသားတူဖြစ်သွားတယ်တနာပါတယ်သူခမညာကြက်ချီတော့တော့မကြိုက်ရရှာဘူးအမပေးခြင်းတဲ့ message ကတမျိုးအမပေးခြင်းတဲ့ message ကိုသေချာမဖတ်ကြဘူးအမပေးခြင်းတဲ့ message ကတမျိုးသူတို့ဆွဲသွေးသွားတာတမျိုးနဲ့ဟိုလှောင်ပြောင်တဲ့အဆင့်အထိဖြစ်လာတဲ့စီမှာအမတော်တော်ကိုအဲ့ရဲ့ဘိုင်းနေမှာတော်တော်စိတ်မကောင်းဖြစ်ရတယ်ပေါ့နော်အမအရှိမနဲ့ဟိုပြောသွားတဲ့အပိုင်းတွေလည်းရှိပါခင်ဗျ။ရဝဲအင်းကြီးဝင်းနေမဲ့အချိန်ကိုမခံစားနိုင်မဲ့မိန်းကလေးမျိုးတွေပေါ့နော်။သူတို့တွေအတွက်ကောအမိုင်းအားပေးစကားတွေတကယ်မကြတော့ဘူးလားခင်ဗျ။အမကဇေယောင်ရဲ့အဲ့ရက်ပိုင်းတွေအတွင်းမှာဟိုလူမသိသူမသိပေါ့နော်။အမတင်ရောက်ထဲညတိုင်းညတိုင်းညလုံးပေါ့တက်လာတဲ့ comment တွေကိုမဖတ်တယောက်တည်းခံစားရတယ်ဒီ comment ဒီဟာတွေကိုပြန် share ပြီးတော့လှောင်နေကြတယ်ပြောင်းနေကြတယ်အမအဲ့ဒီဟာကြီးကိုအမဘယ်အချိန်ထိခံစားနေရမလဲတော့မသိဘူးဟိုလူပြောရမလဲအရန်နေဟိုကိုချင်းစားတယ်ဒီညီမတွေအမတွေအချို့ဆိုလို့ရှိလို့ရှိအမဖုန်းနံပါတ်လေးပေးပါဆိုပြီးတော့အမဖုန်းနံပါတ်ပေးလိုက်လို့ရှိလို့ရှိဖုန်းဆက်ပြီးတော့ငိုကြတာသူတို့ယောက်ျားတွေကဘလို့ဘလို့ပေါ့နော်အဲ့တော့အမချော့ရတယ်လိုအပ်လို့ရှိရင်အမရေလာခဲ့ပါဆိုအမပြေးသွားလိုက်လို့ရှိရင်အမကိုဖတ်ဖတ်ပြီးတော့ငိုကြတာအဲ့လိုမျိုးပေါ့အဲ့ဓာရီကိုသူတို့တွေကိုပြန်စဉ်းစားလိုက်လို့ရှိရင်အမတအားစိတ်မကောင်းဖြစ်တယ်အခုဆိုရင်ဩအငြင်းတန်းကိုယ်ကိုလာလာပြီးရင်ဖွင့်နေတဲ့လူတွေဒုက္ခရမ်းကြီးနေတဲ့လူတွေပေါ့နော်အဲ့လိုလူမျိုးတွေဘလို့များကြံခဲ့မလဲပေါ့နော်ဒါပေမဲ့သူတို့ခံစားချက်ထက်အမခံစားချက်ကပိုဆိုးနေတယ်လို့အမထင်တယ်လေအမတယောက်တည်းခံစားရတာမဟုတ်ဘူးအမသမီးလေးတွေလည်းခံစားရတယ်အမမျိုးသားလည်းခံစားရမှာပဲအဲ့တော့အခုချိန်မှာအမဒီ Facebook ကိုပိတ်လိုက်တယ်လို့ပြောတဲ့ချိန်မှာအပြော်ဆုံးကဘယ်သူလဲဆိုတော့သမီးကြီးကအပြိုလေးဖြစ်လာပြီလေ